သမီးချင်းများအားလုံးမင်္ဂလာပါခင်ဗျာကျိုထွန့်ဘလော့ကနေပြန်လေးကျိုဆိုလိုက်ပါတယ်ဒီနေ့လေတကယ်ကျွန်တော်ငါးနှစ်အတွင်းရှက်လာမဲ့နေလန်းတဲ့သူပြောတာလေးကိုအားကြီးသဘောကျလို့ကျွန်တော်ကပြန်လေး sharing လုပ်ပေးတာပေါ့နော် okay အားဒါဆိုလို့ရှိရင်ကျွန်တော်ဆက်နားထောင်ခြင်းမယ်နော်ဒီကိုပြောထားတာလေးကိုကျွန်တော်ကသဘောကျလို့ကျွန်တော်ပြန်လေး sharing live လုပ်ပေးတာပေါ့နော်ကဲဟုတ်ပြီငါးနှစ်အတွင်းရှက်သရှင်ဒီဗီဒီယိုကိုဆုံးဖြတ်နားထောင်ပါတဲ့ကဲဟုတ်ပြီတော်တော်လေးကိုဘုံသူရရတယ်အဲဒါကြောင့်မလို့ကျွန်တော်ကပြန်လေး sharing လုပ်ပေးတာပေါ့နော်အာလာနေတော့ချမ်းလာအစားစွမ်းနားထောင်ကြည့်ပါတော်တော်လေးမဟုတ်သူတော်ရရနော်နည်းလဲတဲ့ရေရင်ပုံမြင်လို့မကြပါတော့ဟုတ်နော်စီတိုင်းဒီဇိုင်းလေးကိုကားကောင်းစားတစ်စီးဝင်လာတယ်ဝင်လာတဲ့ကိုโซထိုင်ရတယ်နော်ကဲဆိုပညာတန်တန်းလေးမှာတော်တော်လေးဝင်စီတိုင်းမှာလို့တဲ့ဝန်ထမ်းကောင်လေးရနေပြီလားအဲ့ကားလေးကိုငေးပြီးတော့ကြည့်နေတယ်အာကြည့်နေတဲ့အခါမှာဒီကားလေးသာငါပိုင်ရရင်သိကောင်းပါပဲဒီကားလေးသာငါအပိုင်ဖြစ်ရင်သိကောင်းပါပဲဒီလိုစကူရန်ခူးတာပဲငါတို့လည်းနော်ကျွန်တော်လည်းစကူရန်ခူးတာပဲနော်ဒီလိုငါစီးနိုင်ရင်သိကောင်းပါပဲဒီလိုကားမျိုးလေးငါဝယ်နိုင်ရင်သိကောင်းပါပဲဆိုပြီးစကူရန်လေးအာကားမောင်းလာတဲ့ကောင်လေးရတယ်သူနဲ့မတိမ်မရေမဲ့အသက်ကကားတဲ့ကောင်လေးရနေပြီးတော့စီဇန်အကောင်လေးကိုမြင်တယ်မြင်ပြီးတော့သူအဲ့လိုတွေးနေတာလည်းဆိုစိတ်ထဲမှာတည်တယ်ဒီတော့စီဇန်အကောင်လေးရနေပြီးတော့သူအခုစီဖြစ်မှာလားဘာစီဖြစ်မှာလဲဘယ်လောက်ဘိုးဖြစ်မှာလဲဆိုတာတော့မှမေးရမှာမေးအာဟုတ်တယ်နော်ကိုရီလည်းအားကြမှုတာပဲဘာဖြစ်လို့ဆိုရင်ကိုရီ సైకిల్ ကောင်းစားကြည့်တော့ကားကောင်းစားကြည့်လို့ဒီကားကကျွန်တော်ကဖြစ်လိုက်လို့ရှိရင်အဲလိုမျိုးပေါ့နော်အဲလိုမျိုးစကူရံခူးတာပဲမင်းနေတယ်ငေးမိုးနေတော့အားကြနေတာကြည်နေတာပေါ့နော်အဲ့ချိန်မှာဖြစ်လဲဆိုတော့ကြတော့ကောင်းလေးကနေပြီးဒီအခု95ဖြစ်ပြီပါ1000ခိုးတော့ဆိုโอเคโอเคโอเค95ဖြစ်ဖြစ်ကြည့်ပြီးတော့ပတ်စံရှင်းနေချိန်မှာညီလေးပါလေးစဉ်းစားနေတာလေအေးပါလေးတွေးနေတာလေဆိုတာကိုအခုသိတယ်ဒီကားလေးကမင်းပိုင်ရင်သိကောင်းပါပဲဒီလိုကားမျိုးလေးမင်းစီးနိုင်ရင်သိကောင်းပါပဲမင်းဝယ်နိုင်ရင်သိကောင်းပါပဲဆိုပြီးတွေးနေတာမလားတဲ့ဟုတ်တယ်ကိုကျွန်တော်အမှန်တိုင်းဝယ်ခံရကျွန်တော်လို့တွေးနေတယ်အခုလေအရင်တုန်းကလွန်ခဲ့တဲ့5နှစ်ကမင်းလိုပဲစီဇန်ဒီဇိုင်းမှာအလုပ်လုပ်ခုတယ်အော်ဆိုတော့အားချက်မျိုးရှိဘူးတဲ့အဲ့အချိန်ကနေစပြီးတော့အကိုစီနေရောညာရောကြိုးစားလိုက်တာ၅နှစ်အတွင်းမှာဒီလိုမျိုးအောင်မြင်သွားတယ်ချမ်းသာတော့ဟောတော့ဒါနေလန်းရှိရမယ်နော်ဟုတ်တယ်အဲ့တော့အကိုစီမှာ၅နှစ်အတွင်းချမ်းသာမဲ့နေလန်းရှိတယ်မင်းချမ်းသာခြင်းအကိုကိုဆက်သွယ်ပါအကိုစီကိုလာခဲ့ပါဆိုပြီးတော့လိပ်စာကလေးထုတ်ပေးထားပြီအာလိပ်စာထိုင်ရလဲထုတ်ပေးထားပြီထုတ်ပေးတော့ကောင်းမောင်းတက်သွားတယ်ကတော့လည်းဒါမှအကောင်လေးကအဲ့သူလို့ဆရာကြီးအထက်လို့တယ်လောက်ပြီးတော့မင်းတို့လိုပဲခမင်းသားနားကျင်ကြတော့သူပါလို့လဲဆိုအလေးစားကလေးကိုကြည့်ကြည့်ပြီးတော့သူ့ဘဝမှာဘာဖြစ်လဲဆိုတော့စိတ်ကူးထဲမှာအတွေးပေါင်းများစွာနဲ့သူကအရင်ဆုံးသူကစိတ်ကူးရင်တာနော်အတွေးပေါင်းများစွာနဲ့ငါတို့လိုမျိုးချမ်းသာခြင်းနဲ့โอเคငါကြိုးစားမယ်ငါလည်းကံကောင်းတဲ့သူပဲပါရီကံကောင်းတာလေမျက်စိတွေကောင်းတယ်နားတွေကောင်းတယ်အုံနောက်တွေကောင်းတယ်ခြေလက်တွေအကုန်ကောင်းတယ်ငါလည်းကြိုးစားမယ်โอเคအဲ့ဒါမှတစ်ချက်ဒုတိယတစ်ချက်တွေးတာဘာဖြစ်လဲဆိုကြတော့ငါအဲ့လိုမျိုးကျူးစားမယ်စွန်စားမယ်ပြီးဆက်မယ်ဆိုလို့ရှိရင်နံပါတ်1ချန်လာဒီလောက်မှာထောက်ရမယ်အာဟောနော်အတွေးပေါင်းမျိုးစုံပေါ့အတွေးပေါင်းမျိုးစုံနဲ့တွေးနေတာပေါ့အဲ့ကိုအဲ့ကိုသူပေးတဲ့လိပ်စာတန်းသွားမယ်ဆိုရင်အလောက်ကထွက်ရမယ်ဒီလောက်ကထွက်ပြီဆိုရှင်ငါသူ့စီကိုသွားရမယ်သွားတဲ့အခါမှာ तू ငါ့ကိုသိအောင်ခိုင်းရင်ဘယ်နဲ့လုံးမလဲအာချမ်းသာတာမချမ်းသာတာကဘာမှမသိသေးဘူးလောလောဆယ်ငါသိအောင်လုပ်တွေလုပ်နေရင်ငါဘယ်လိုလုပ်မလဲဟောနော်ခုနကတွေးခဲ့တာရောတတိပြည့်ချက်နဲ့ကားကောင်းစားရေးပေးစိတ်ရှင်နဲ့သူမျိုးမျိုးမျိုးသူတွေးပြီးတော့စဉ်းစားပြီးတော့ဘာဖြစ်နေလဲတွေ့ဝင်နေတယ်ဆိုတဲ့ချက်ကမပြည့်ဘူးသိရမလားကောင်းတာနဲ့ဆိုးတာနဲ့တွေ့ဝင်နေတွေ့ဝင်နေတဲ့နောက်ကျသူကဖြစ်သွားဆိုရင် comfort zone လို့ခေါ်တဲ့တတောင်တတာထဲမှာပဲသူနေလိုက်ဘလို့နေလိုက်လဲဆိုတော့တော်ပြီးတော့တော့ငါလုံးဝဒီလောက်ကလည်းထွက်ရမှာဟာလောက်ကမထွက်ရှင်ဒီလောက်ကထွက်ရင်ဟိုကဘာမှမသိဘူးတော့လည်းငါမသိကြဘူးအဲ့ဒါသူဘာလို့လဲဆိုတော့ဒုတိယစဉ်းစားထားတဲ့အချက်ကိုသူယူချဲလိုက်တယ်ဘာတော့လို့ဆိုပြီးအဲ့လေးစားကလေးကိုမိုက်ပုံးနဲ့ကိုနှုတ်ပြလိုက်တယ်ဟာလေးစားကလေးကိုဟိုပြောင်းကပေးထားကြတဲ့လက်စားကလေးကိုနှုတ်ပြလိုက်တယ်အဲ့ဒီချိန်မှာနေထိုင်ရင်လုံရင်ကိုင်ရင်သွားရင်လာရင်နဲ့ပဲနောက်ထပ်5နှစ်နေတော့နောက်တစ်ချိန်ကားကောင်းစားတစ်စီးနဲ့သူနဲ့မတင်မင်းလူငယ်လေးတရာတစ်ခါထပ်ပြီးတော့သူစီတိုင်းကိုစီလာဖြစ်ပြန်တယ်ဖြစ်တော့လေသူပထမလုံခဲ့တဲ့5နှစ်တုန်းကလိုပဲသူအဲ့လိုပဲစဉ်းစားတယ်ပြေဝေတယ်ဒီကားလေးမျိုးငါစီးနိုင်တဲ့ကောင်ပါပဲဒီကားလေးကိုဝယ်နိုင်တဲ့ကောင်ပါပဲသူစိတ်ကူးရင်လေစိတ်ကူးရင်တော့ကားဘောကောင်လေးရတယ်ဗျာဖြစ်လေခုနလိုပဲတိတယ်တိတဲ့အခါမှာအကိုဘာလေးစဉ်းစားနေရလဲသူအသက်ကြီးသွားပြီပေါ့ကွာငါနေဆိုတယ်နော်အကိုဘာလေးစဉ်းစားနေတာလဲတော့ဒီကားလေးကိုငါပိုင်ရင်တဲ့ကောင်ပါပဲဒီလိုကားမျိုးလေးငါစီးနိုင်တဲ့ကောင်ပါပဲဒီလိုကားမျိုးလေးငါဝယ်နိုင်တဲ့ကောင်ပါဆိုအကိုစဉ်းစားနေတာမလားဟုတ်နော်နေတဲ့ငါနှစ်တုံးကလေအကိုကတော့ကျွန်တော်ကိုသိချင်မှတိလိမ့်မယ်တဲ့အဲကျွန်တော်ကအကိုရဲ့နောက်ကဂျူနီယာဝန်ထမ်းမှာတဲ့သူရဲ့နောက်ကဂျူနီယာဝန်ထမ်းသူလွန်ပြစ်လိုက်တယ်
လွန်ခဲ့တဲ့9နှစ်ကအခုလိုမျိုးပဲကားကောင်းစားတစ်စီးစီလာပြည့်တယ်ဖြည့်တဲ့ခါမှာအဲ့ဒီကားပေါ်ကတထင်းနဲ့အကူနဲ့စကားပြောနေတာလို့ကျွန်တော်ကြားတယ်လိမ့်စားကလေးပေးလိုက်တာကိုလည်းကျွန်တော်မြင်တယ်သမေးစားကနေမှလည်းကိုလိစာကလေးကိုကင်ပြီးတော့အခုစဉ်းစားနေတာရောလေကျွန်တော်တွေ့မိတယ်အခုလိစာကလေးကိုအမိုက်ပေါင်းထဲကိုပြစ်လိုက်တာလေကျွန်တော်မြင်တယ်အဲ့ဒီအချိန်မှာကျွန်တော်ကအဲ့လိစာကလေးကိုကောက်ပြီးတော့အဲ့တတိသီကိုကျွန်တော်ဖုံးဆက်တယ်အဲ့အဲ့တတိရှိတဲ့နေရာကိုကျွန်တော်သွားတယ်သွားပြီးတော့ကျွန်တော်အဲ့တတိပြောဆိုလို့ပဲနေရောညရောအကောင်းဆုံးကြိုးစားလိုက်တဲ့အခါမှာကျွန်တော်အခုလိုချမ်းသာတော့ဟုတ်နော်သူကမသွားဘူးလောကထွက်ရမှကြောက်လို့တဲ့ဟုတ်ပါဘူးနော်အဲ့တော့မင်းတို့ကိုပြောချင်တာပါလေဆိုတဲ့အခါကျတော့နံပါတ်1 comfort zone ထဲမှာမနေဘူးတက်တောင့်တက်တာရှိတဲ့နေရာမှာမနေဘူးဟုတ်နော်အဓိကပညာရတယ်မင်းတို့တွေဒီကံကောင်းတဲ့သူတွေဖြစ်တယ်ဟာနံပါတ်3ကစိတ်ပါလက်ပါနဲ့အာယုံစိုက်ပြီးညရောညရောမင်းတို့ကြိုးစားဖို့လိုတယ်မင်းတို့ရဲ့ရှေ့မှာအခွင့်အလန်းတွေရှိနေတယ်သိလားမသိဘူးအဲ့တော့ဥမာဆရာတို့သဘင်ပညာနဲ့ပြောမယ်ဆိုဆရာသဘင်ရဲ့သင်တန်းဆရာဖြစ်တဲ့အတွက်သဘင်ပညာနဲ့ဥမာပြီးပြောမယ်ဆိုလို့ရှိရင်ဆရာတို့ဆိုတဲ့လူပဲလေသဘင်ရဲ့လုံတက်က20နဲ့3နှစ်ရှိတယ်20နဲ့3နှစ်ဆိုနေတာမဟုတ်တော့အဲ့ဒီပုံမှာ10ဆုနှစ်နှစ်ဆုစာလောက်ဆရာတို့မလုပ်နေရလေတွေ့ဝင်းနေခဲ့တယ် comfort zone ထဲမှာတက်တောင့်တက်တာရှိတဲ့နေရာထဲမှာဆရာတို့နေနေခဲ့တယ်ကြိုးစားအထုံးမှုတွေအားနည်းနေတယ်မင်းတို့လည်းဒီလိုမျိုးပဲလေဒီသဘင်ပညာနဲ့အဲ့ဒါမွေးဖို့ဒီသဘင်ပညာနဲ့ဘဝကိုရက်တည်ဖို့မျိုးတွေပါလို့ကြာသင်တန်းတက်ကြတာဟုတ်တယ်မလားစသင်တန်းမှာပဲဖြစ်ဖြစ်ဘယ်သင်တန်းမှာပဲဖြစ်ဖြစ်သဘင်ရက်သင်တန်းပြတာမဟုတ်ဥပမာမင်းတို့ရဲ့မျက်လုံးနှလုံးကိုဘယ်လောက်ရရင်ရောင်းမလဲဘီလီယံနဲ့ချီပြီးအကျိုးရဆိုလို့ရှိရင်မွေးကလေးကနေပြီးတော့ဆုံးအောင်တာရှိတယ်ကျမပြေတာလေးတွေရှိတယ်ကိုလက်မတန်ဆွမ်းတာလေးတွေရှိတယ်မင်းတို့အကုန်လုံးကတထေးနေတော့ဟာမင်းတို့ကိုလုံးကတထေးနေတော့ကျွန်တော်တို့ညီလေးညီမတွေတထေးနေတော့တထေးနေသီးလားအခုပြောတာဘယ်လောက်ရရင်ရောင်းမလဲဟုတ်လားမင်းတို့အခုချမ်းသာတဲ့သူတွေမင်းတို့တတိတွေကြည့်ပဲချမ်းသာတဲ့အရာတွေကိုမင်းတို့ပိုင်ဆိုင်ထားတာဗားတွေပိုင်ဆိုင်ထားတယ်မျက်စိတွေကောင်းတယ်နားတွေကောင်းတယ်အုံနောက်တွေကောင်းတယ်ကိုယ်လက်အင်္ဂါတွေကောင်းတယ်တင်ယူနိုင်စွမ်းတတိရှိတယ် energy တွေရှိတယ်ဘာလို့အဲ့နေလဲကြိုးစားအားထုတ်မှုလေးလိုအပ်နေတယ်ဟုတ်နော်ဟုတ်တယ်နော်အခုလည်းမကြိုးစားလို့ပြောနေတာမဟုတ်ဘူးဒီထည့်ပို့ပြီးတော့အာယုံဆိုင်ဖို့လိုအပ်တယ်နေရောညရောကြိုးစားဖို့လိုအပ်တယ်ထိုင်ရည်လို့မရဘူးဖခင်ကထိုင်ဆူတောင်းနေလို့မရဘူးဟုတ်တယ်ဘောနော်နေရောညအောင်ကြိုးစားဘာတွေကြိုးစားလဲစာတွေဖတ်ရတယ်လုပ်ငန်းနဲ့ပတ်သက်တဲ့ပညာနဲ့ပတ်သက်တဲ့ဟာတွေလေ့လာရတယ်ပုံဝင်နဲ့မောမန်သင်တန်းတွေတက်ရတယ် upgrade တွေမြင့်ရတယ်ပြီးရင်မင်းတို့လိုပဲစာတွေကြည့်ရတယ်ပြီးရင်မင်းတို့လိုပဲစာအုပ်လဲလေ့ကျင့်ရတယ် leader နဲ့ပတ်သက်တဲ့ HR တွေတက်ရတယ်ဝန်ထမ်းရစီမံခန့်ခွဲမှုတွေသင်တန်းတွေတက်ရတယ် management စီမံခန့်ခွဲမှုတွေတက်ရတယ်ဟုတ်လားမသိဘူးအဲ့လိုမျိုးဆောင်လေအစင်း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 သွားခဲ့ရတယ်တော်တော်ရှင်မင်းကသဘင်ရဲ့ပညာတက်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ပါလို့အဲ့လေသဘင်ရဲ့ပညာကိုနေရောညရောကြိုးစားဖို့လိုတယ်နေရောညရောဆရာကျွန်တော်ဘယ်လိုကြိုးစားရမလဲသင်တန်းချိန်မှာအာယုံဆိုင်ပြီးလေ့ကျင့်တာမျိုးဟုတ်နော်အာယုံဆိုင်ပြီးတော့စာရီကြက်တာမျိုးစာရီကစာအုပ်ထဲမှာရှိနေရမှာမဟုတ်လေခေါင်းထဲမှာရှိနေရပါဟောတော့စာစာရီဟောတာသိရင်ည knowledge က၅နှစ်တွင်ချမ်းသာမယ်နီးလန်းရတာပဲဒါမှစိတ်ဝင်စားတော့ဟာဘယ်လိုလုပ်မှာမသိဘူးအဲ့ဒီအချိန်ကြီးနေရောညအောင်ကြိုးစားရဲဆိုတာအဲ့ဒါ၅နှစ်တွင်ချမ်းသာမယ်နီးလန်းရတာပဲဟောတော့ဒါမှစိတ်ဝင်စားတော့ဟာဘယ်လိုလုပ်မှာမသိဘူးအဲ့ဒီခေါင်းစဉ်လည်းသိကောင်းတာနော်၅နှစ်တွင်ချမ်းသာမယ်နီးလန်းဒီစာအုပ်စာသုံးဖတ်ပါဆိုတော့ဘယ်သူမှမဖတ်ဘဲမနေနိုင်တော့ဘူးလေဟုတ်တယ်အဲ့တော့ရိုးရိုးလေးပဲနေရောညအောင်ကြိုးစားဖို့လိုအပ်တယ်နောက်ဆုံးအနည်းချက်ကပါတယ်ဒီလားကြိုးစားအားထုတ်မှုတွေကိုစင်စက်မပြတ်လုပ်နေဖို့လိုအပ်တယ်ပြီးရင်မင်းတို့တွေဒီကံကောင်းတဲ့သူတွေဖြစ်တယ်ကြိုးစားရင်ကြိုးစားသလောက်လူဆိုတာကိုလုံးနိုင်တာလေနှစ်ဆပိုလုံးနိုင်တယ်ကြိုးစားရင်ကြိုးစားသလောက်အရာထင်နဲ့ဘဝကြီးရထားတာကိုတက်တောင့်တက်တာရှိတဲ့ comfort zone ထဲမှာတွားနေလိုက်ပြီဆိုလို့ရှိရင်ကိုဖြစ်ရှင်တဲ့ဘဝတွေကိုအကောင်းဆုံးကြိုးစားအားထုတ်ခွင့်ကြိုးစားပိုင်ခွင့်တွေရှိနေတဲ့အချိန်မှာစိတ်ကိုအလိုလိုက်တာမျိုးတက်တောင့်တက်တာအေးအေးဆေးဆေးနေတာမျိုးပြီးဆက်ရမယ်ဆိုတာတစ်ခုတည်းဘာလို့လို့ရဘယ်မှာတရတော့ကောင်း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 ယူလို့ရအဲ့ဟုတ်ပြီကျေးဇူးတင်ပါတယ်เนาะနောက်ထပ်ဘုရားတို့မှာပြန်တွေ့ကြမယ်ဒီဘယ်လဲဝါစာဆုံးကြည့်မိတာတူကျေးဇူးတင်ပါတယ်